တော်လည်းစေနေရမြပါခင်ဗျာကိုဖြိုးစီရတော့ထောင်ထင်းမှရေးပို့တော့ကြတဲ့ဘုကတော်လည်းရင်ညီကိုမွန်မမများအတွက်ဖက်ပြပေးပါမယ်ဂျာနာမြင်လာမဝေဝါနဲ့တငယ်ချင်းဟာပြောတာကိုမင်းကြားပါစဒါမှမဟုတ်ငါစကားနားခါစီတာမှုမကြားတယ်လို့များနေနေလိုက်တာလားတောကတွေတပိတ်တပိုင်းမင်းတို့ငါတို့ရဲ့ဘဝချွတ်ချုံကြဒုက္ခတွေကထွေထွေဒီမန်တရားတွေကိုအကြမ်းပဲနေလိုက်ပါနဲ့ငင်ချင်းငင်းအောင်ကြည့်ပါလို့ငါကပြောတော့မင်းကဖြေတယ်ငင်းနေလေငင်းနေငင်းနေသားပဲတဲ့ဒါပေမဲ့မင်းရဲ့အမြင်ကဘာလဲဒီပြန်တရားတွေရှုမှတ်ပွားနေတယ်လို့ငင်းနေလို့မှငင်းသိစိတ်မာတယ်ရက်နေဟောဒီလောကီရေးမှာလောက်အောင်ဖြစ်သေးဘူးငယ်ချင်းငင်းချားနေတဲ့ငါစကားနဲ့ပတ်ဝန်းကျင်တန်မင်းမြင်နေတဲ့ပုံမှန်မဟုတ်လူလုတ်တဲ့လောကတမင်းဝေဖန်စမ်းစစ်ကြည့်ပါဒီကာလမှာအကြားတို့မြင်တယ်လို့ ਨੇ ရောင်ဝါးဝါးလုပ်နေဖို့ချိန်တွေမပူတော့ဘူးငယ်ချင်းမင်းတို့ငါတို့ဘဝတွေနမောတေခါတာခါခါရွတ်ရုံနေပြီဒီချုပ်နောက်တဲကလွတ်ကြမှာလားမင်းနဲ့ငါရဲ့ရုပ်ရည်များလက်တော်တော်လင်းကြီးပွားနောင်နဲ့တရားလေးစားရင်နေပါမှန်တရားတော့ဖြစ်ဖို့လိုတယ်တငယ်ချင်းဒါပေမဲ့လိုချင်တာအမှန်တရားမှာလိုနေတာရဲဝင်ခြင်းများဆိုမျော်လင့်ချက်တစ်ပင်မရှင်းတန်နိုင်ဘူးမကြိုက်တာကိုညင်းဖယ်လွှဲပြီးကြိုက်တာကိုလည်းတောင်းဆိုရဲရမယ်မနစ်သက်တာကိုမချိုဖြတ်နိုင်ပဲနစ်သက်တာလည်းမထူထောင်နိုင်မြငါတို့တော်လင်းရေးကမပြီးဆုံးသေးဘူးတငယ်ချင်းမင်းရဲ့နားကိုအစွမ်းကုန်ဆွင့်မှာအတန်ဆုံးကိုကြားအောင်လို့မင်းရဲ့အမြင်အစွမ်းကုန်ဖွင့်မှာညီသားတွေမြင်စေဖို့ကြားလားညီလားမဝေဝါးနေငါပြောတာကိုမင်းကြားပါစား